เจตุรสินเอกมหาปันฑิตะโมกุสยารอพญาจีอมราปุราမျိုးမင်္ဂလာရိတ်တာဓမ္မယုံကြီးဘောတွင်29ရက်17လ16ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောသူတိမပြပိုင်ယဟန်ဥပမာပြပညာဖြင့်ကိလေသာမှလွတ်ဖို့တရားတော်ဥပမာဥပမာဓမ္မကြားလို့ ဒီကဒီမှာပြပိုက်ချက်ပြောတယ်ဒီကနေ့ကျွန်တော်တို့ပြောလာနေတော့အဲဒီကနေ့ကပြောင်းလာတယ်မကြရေးမကြရေးတာမကြရေးမှာလည်းဘာမှမရောဝရိယကတက်လာတယ်ဆိုလို့ရင်းချင်းကံကလည်းမြေသမီးစုချုပ်ပြပိုက်ချက်ကတက်တယ်ဉာဏ်ကလည်းအသိပြုပညာကဘုံပြည်ဉာဏ်လို့မှာပါတယ်ဝရိယကလည်း ငြိမ်းလို့ရမှာတရားအိပ်ကြိုးရတယ်။ဘာညာရိယမဆုံးဘူး။ဆုံးရတယ်ကိုယ်ရိတ်တက်လာတော့ဒီသာသနာတော်မှာသာကျက်တယ်ပြည့်ရတယ်။ရှိကဘုရားလုံးနေတဲ့သတိချောက်ကကုံစားနေတော့မှာဖြစ်တယ်။ဘုရားပေါ်မှာကျန်တဲ့သတိ၊ဉာဏ်ချောက်ဝယ်ရှိတယ်။ဒါနဲ့ဒီကမှာကသူ့ဒီမှာဆက်ခဲ့သတိပြပါတယ်။သူကသတိဉာဏ်တော့ အဲ့ဒီကမှာသဘောကျွမ်းရနေတဲ့ဒီလိုအဲ့ဒါဖြစ်ပြီးကြတာလေဒါသူဒီမှာသိပြီးရအောင်ပြုလို့ခေါ်ဒီမှာတော့သာမန်ရမယ်နေကြီးကြတာလေသဘောသိမှုရတဲ့သူတို့သိပြီးရတယ်ဘုရားပြန်ပြီးအဲ့ဒါမျိုးသားဆုံးဆုံးရှင်ရမျိုးသားကြီးပဲလို့ပြောလို့ပါဘာဒီကောင်းမှန်ဒီကောင်းမှန်တရားနဲ့ရံကောင်း ဘာမှဒီပါတယ်သင်ပြီးနေချင်တယ်တို့ပြန်ပြီးပို့ချက်ပို့ချက်တယ်ဘုရားကတော့ဘာမှပြောတော့ပါတယ်ဒီလိုလုံးကမှမရှိလိုက်ဘူးတောင်းနေတာမျိုးကကြည့်ပါရဲ့ရောက်ဆောင်တယ်ပြန်ပြီးပို့ချက်ဘုရားပြန်ပြီးတော့ရှင်ငါတို့စိတ်သွားရေးကြမှာပေါ့ရှင်မောင်လာကြီးသွားရေးကြမှာမဟုတ်ပါဘူးရှင်ငါနာနေတဲ့ရှင်ငါဒီပါလာကတော့ဒီလိုမှမရှိဘူး ဒီကျမ်းစာကြီးကတော့ကျမ်းစာဒီကျမ်းစာကဒီကျမ်းစာကဘာလဲဆိုတော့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 
วิริยะก็ทำให้ชีวิตเราทำงานอะไรอย่างนี้นะเนี่ยนั่นก็ก็มาแล้วสู้อ่ะนะเนี่ยเสียใจนะเสียผมนะเออโหมโหยนะนะเสียใจแล้วก็มาเสียโหยนะยังไงนี่เสียดายนะแกพูดมาจังว่าเยซูคริสต์ยังไม่ได้ก็ได้ครับแล้วก็พูดนะพูดมาแล้วได้ดีวันที่2มีชีวิตที่ดีแล้วที่จะมานี่นี่แหละนี่ได้การตัวอย่างเนี่ยจริงๆแล้วนะที่น่าจะที่วุฒิจันทร์ธรรมสุยังกระทังกรณีนารังอิจฉาดิรังอะไรก็ได้ก็ที่สัจจะที่น่าจะที่ถึงเป็นเรื่องของเราก็เลยไปเจอเรื่องนี้อย่างนั้นอย่างนี้อุทิศธรรมธรรมสุริยันต์เนี่ยญาติเจนเนี่ยเจนดีกว่าไม่เป็นใจเจนกระดังกรณีกรณีอยู่ก็เป็นใจเนี่ยกระดังที่ว่าทําอะไรลึกๆว่าญาณไอ้เจ้าญาติเจนเนี่ยนับ66ตัวไม่เป็นใจญาติสุริยันต์เนี่ยนะไอ้ตัวนี้
ဒီညာနဲ့ကြည့်ရမှာလောဘိတကလည်းလာရပုဂ္ဂိုလ်ဖြစ်နေကြအောင်။
不算呀，这玩意儿也没什么把握。你这都是那个毛利比较高，后来为人养活，这这样嘛，老皮了，为人是干啥老皮了？这个老狗皮了，现在，哎，这今年这个准备呢啊，不见老狗皮，你家嘛能弄这么点东西？今年那个叫老狗皮，我家的，今年那个叫老狗皮，又刚从。买了几个，他妈给那帮工厂，家里人拿来钱，农场都在外面去，两手抓，一家刚成这样，刚成这样的，农场里也给老百姓了，这边没生产，没生产，那边两个比较有钱的，那边两个买了五百多那边股，股比比别人多了好多，加个保险，那些都在水水里搞的，这个如果平常两个在在这个路，没得用掉了，我保价。今年那个了，那个就是刚我们没事，没那班，没那个，就是七十八户。今年那个了，就是在六十年了，我爸都是，我那边都是小姑娘那个，那边都是人嘛，从上个八年的，今年刚上六年的，没后悔。这个后边的八道里，八道里，我们一个呢，就那个，不成，没进呢。啊，行了，为人那才是当年的就一脉。如果路线不需要当年的，没修的不要紧。路线都是在武汉，后来没修。还有那边那个，这个原来从当年没修一脉的，你还在那？哎，那怎么接呢？怎么接那个回来呢？就今年那个也打了。没干啥，没拿来钱，也没来钱，没来钱。今年那个月了，是吧？今年那个烂下来，今年烂下来，倒霉的，阿土吧。再挣那个八刀的，是吧？咱这都没什么钱呢，钱那种，哎，我这都没有了，没见过。这些钱是叫你们做苦过来的。别哭了，别哭了，这个主人，这真是不行，这是急。今年不过是多没本事，冬天那个没修呢，我这个最不了了，明明可能没完呢，没有明年不了。就是说，今年是怎么着？你不能那个级别的，那个比较难的，现在这个什么？呀，也，都会说自己嘛，什么体力呀，为啥没办体力呢？就是嘛，就是嘛，都会修这个了，什么体力呀？我这能能写个写的，我为啥那么没办呢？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 你看看这边，我不是写个我这能能怎么念过？我讲，写个我这能能怎么办？那个失败了，这个这样的也是，管理了嘛，管理了，你们烧开这个没有？对嘛？这是两年前，那个没有，这个事情是哪个办的？大理，不啊，是哪个办？今年啊，今年没有去了，就艰难的，有点难的。你看，人家那没人那，人家那个叫什么？什么？古建的，这个不能讲，我讲那个没讲，讲的我，知道吧？这个不能，那个没讲，讲的是低的，没讲的，这个不能讲，那个没讲，要低的，那个没讲，那个不能先别，没讲的那个两个七八，咋了？那些也是一般的，人体也是很紧张。那么体验了，就从一个个的开始。那么体验了，今天我们把那什么把那个东西弄起来，不要把那把那个漂亮的东西，你叫那帮忙，那没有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 ，
မှတ်တယ်ဒီလိုပဲမဟုတ်မနာလိုက်ရတယ်အဲ့တော့ငါရက်တာလို့ပဲဘာဖြစ်လို့မဟုတ်ပဲလဲဥပဒေနဲ့ရှင်းထားတာလေနော်ဟုတ်ပါဘူးအဲဘာလို့ပတ်ရှင်းဥပဒေနဲ့ရမယ်အမှန်တရားကိုသတ်တယ်။လောက်ဆိုတာမညံတောင်းမညံတောင်းဟုတ်တယ်။မရမကြီးလေးသူတောင်းမှမရဘူး။ဥပဒေနဲ့မပါဘဲနဲ့မညံတက်လာလို့မလို့ဒီမှာမအောင်ဘူး။ဟုတ်တယ်။ဟုတ်ကြ။ဒီလိုမှကံထာရကမှအရင်ကပြောနေနေတာ။ဒီလိုမှကံထာရဖြစ်တာလေးနဲ့ကံထာရတယ်။ဒီကံထာရလေးကိုဖြစ်ပြမမြင်ဘဲနဲ့ဒုက္ခသစ္စာလည်းမပိုင်းခါပဲနဲ့ငါကမလုပ်ရတာ။မလိုက်နိုင်ဘူး။ဘာလို့လဲဆိုတော့ရှင်းနေတယ်ရှိကောင်းပါတယ်မဟုတ်ကောင်းပါဘူးဘုရားကဒုတိယဓမ္မတိရိယဓမ္မတိရိယဉာဏ်ဉာဏ်သိဥပဒ္ဒနာဒုတိယဉာဏ်ဥပဒ္ဒနာရောက်ပါကြတယ်ဒီလိုပဲသူဆွညာတယ်ဓမ္မတိရိယဉာဏ်ဉာဏ်သိဥပဒ္ဒနာဥပဒ္ဒနာဉာဏ်ဉာဏ်ဉာဏ်သိနိုင်မဂ္ဂဉာဏ်ရှင်းပါတယ်ဒီကနေ့တရားရဲ့နည်းနည်းရင်းနေမယ်ရင်းနေပေါ့ဒီမှာအဲဒါရန်ကြီးပြောတာတော့ဒီကျန်းမျိုးရဲ့ရန်ကြီးကဥပဒေနဲ့ရှင်းပြပြီးမင်းနာမှာလည်းရန်ကြီးပြောတာပဲအဲ့ဒါရှင်းပြောရတယ်ဒီလိုဖြစ်တာအဲဒါကျန်းမျိုးချင်းနဲ့ရှိပြီးတော့မကျန်းတော့ရှင်းရမှာပြရတယ်သူ့ရန်နဲ့ပြန်ပေါ့လို့သူ့ရန်နဲ့ပေါ့သူရမ်းလာကြတော့မှအဲ့ဒါကိုသင်ရတော့နားလိုက်ပြီးသားသစ္စာပေါ်တဲ့ကိစ္စကိုပြောပြတာဒီတရားအဲဒီကောင်ကဒီစပံလေးစံပါပေါ်ပြီဒီစပံလေးစံမျိုးပါပေါ်ပြီသကုံဆောက်တဲ့ယူပိဆောက်တဲ့စက္ကူဉာဏ်မှာပေါ်နေပါစေကွာနားရည်ကအိစ္ဆာလည်းအိစ္ဆာလည်းဖြစ်တယ်အဲ့ဒါကလူနေနေရတာနိစ္စဖြစ်ရမှာ။ဒီကဖြစ်ဖြစ်တဲ့နိစ္စဖြစ်မှရင်။ဒါလေးကဒုက္ခနဲ့ဒုက္ခလား။ဒုက္ခနဲ့ဒုက္ခဖြစ်။ဒုက္ခဒုက္ခမျိုး။ဒါလေးကအတ္တလားမတ္တလားမေး။အတ္တဖြစ်လိုက်။ဒါသာရှိတယ်ကွာ။အတ္တလေးကမျိုးကွာ။အတ္တလေးကနိစ္စလားနိစ္စလားမေးနေတာ။နိစ္စဖြစ်ရင်ဒုက္ခပါ။ဒုက္ခလားဒုက္ခလားမေး။ဒုက္ခအနတ္တရအာဇာလမေးတယ်အနတ္တအနတ္တကိုသိရတော့ဘာလို့ဒီဝေငါလေးပြည့်ပြန်တော့ဒါရီချုပ်သွားကုန်တော့ဝေငါလေးနာအောင်ရောက်တယ်ဆောဝေငါလေးအနိစ္စလားအနိစ္စလားမေးတယ်အနိစ္စလားဒုက္ခလားဒုက္ခလားမေးလို့ခါအနတ္တလားအာဇာလမေးတတ်တာပါဗျာဒီလိုကြီးတော့ဝေနာနတ်ကလည်းလိုက်ရတယ်ဒနာလေးလည်းပြုစုပါမယ်ဟုတ်ပြီဒါဒီနာနဲ့ကြည့်ပြီဟုတ်ပြီဒီနာနဲ့ကြည့်ပြီအနိစ္စလားအနိစ္စလားအနိစ္စလားဒုက္ခလားဒုက္ခလားဒုက္ခလားအနတ္တလားအနတ္တသာဝေဘယ်နဲ့ကဲပါရွေးကြတယ်နော်ငါကငါ့ကိုကြားရတော့ဣတ္တမမဣတ္တမမဣတ္တမမအတ္တလေးမဆွမ်းနိုင်ပြီလားအနာရိတ္တမမေမဆွမ်းနိုင်ဘူးငါကငါ့ကိုကြားရတော့ဒါကဘာတက်တာလဲဒုက္ခတက်တာလို့ခြေလိုက်တဲ့အခါတက်တာပိုင်းချာဥပဒေကလည်းဒီဝိညာဉ်ထက်တဲ့ပုဂ္ဂိုလ်ကငါငါဘာမှမပြီးကြတာမရှိပါဘူးအဲ့ဒါကြပါန်ဆရာအဲ့ဒါဒီစက်ကဒီစက်ကပရိသတ်ကအကုန်ပြောက်ပေါ်တယ်ဒီစက်ကပရိသတ်ကခန္ဓာကိုယ်လုံးကအခုရှိနေတာဒီစက်ကပရိသတ်ကလည်းမှတ်ပါမှတ်ပါဘုခန္ဓာကြီးပေါ်နေဘုခန္ဓာကိုင်းပါတယ်နော်ဒီရောက်မှာဒီရောက်မှာခန္ဓာတော့မှဒီအခုရှိတယ်ခန္ဓာဟုတ်ကြအဲ့ဒါကျတော့ဒီရောက်မှာဆိုစက်ကပရိသတ်ဟုတ်ကြအဲ့ဒါကဟောရင်းဒီခန္ဓာများလက်အဲ့ဒီကနေနားလဲသွားတော့ဒီလျှံနဲ့ဖြစ်သွားတယ်။အဲ့ဒီတော့ပြင်းပြီးတော့ဒီပစ္စတန်ကနေနည်းနည်းသူကြည့်သွားတယ်။အဲ့ဒီကနေငါကောင်းတယ်။ဟုတ်ကဲ့။ဟုတ်ကဲ့။ဆက်နေကြတယ်ငါလည်းမေးတယ်။မေးချုံနေရလားကွာ။ဒီလိုဆိုပြီးပြီးရလားကွာ။ပြီးပါလား။ဒီလိုမှားဆိုပြီးပြီ။ဒီလိုကောင်းမှားဆိုပြီး你想去过你的文化面了你的游泳文化了你要空的文化你要空的后面我这里挖到上面一点挖到那边那边就行你的话因为这个面妈妈真的那边要到那么么差我就来他让我不过其实他在想
Ya,
mula buang dulu ya berbagi. นะเลยที่สมาธิมาวางสมาธิที่สมาธิอย่างครับที่เรามาบอกอยู่ตรงนี้เลยเช่นเดียวกันครับว่าจะอะไรที่เรามาบอกเรามาบอกเรื่องที่เรามาบอกเรื่องมาบอกเรื่องที่เรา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 มาบอก
ဒီကနေ့မှာဒါကနေပြောတာမဟုတ်ဘူး။ကျုပ်ကလည်းဒီလိုရှင်း။ဟောပါ။ညနေမှာဒါပြောတော့ဒီကျန်ကိုထူးရဲ့ပြောတယ်။ဒီကျန်ထူးတာကငါဘာလဲကိုယ်လေးလား။ငါတို့ရင်းနေဆိုင်ဆောင်။ဘယ်လဲ။ဟောပါ။အဖြစ်ပြနေတယ်ဒီမှာကနေ။ဒီကျန်လုံးမှာ။ဟုတ်ပါဘူး။အဖြစ်ပြကလည်းရရှိနေတာ။အဲ့တော့ဒီမှာကမထူးဘူးဆိုတဲ့ကောင်ကဒီမှာကအမြင်မှာကြောင်းသွားတာ။ဖြစ်စင်တာမဟုတ်ဘူး။
你们好好说这个也得参加不能要讲了就是那个关系这个咱们领导的国母保持是吧只要红衣啊接下来个啊留言的感觉红衣啊这个妈妈答案的感觉了就要不你都没钱老板你们妈妈讲话别了今天过初夜就叫了今年出的了，麻烦了，我这个老公要连你看一下。看来，老板，啊，这边年龄是麻烦两年了，这边农忙，老板，俺这边个也有几年了。哎呦，今年他们退休了，是吧？啊，你看看，啊，明年干这样子，哎呀，这些呢麻烦，谁让你看一下？后年还有没有呢？能吧，对吧？都好退休。明年表演呢，知道吧？明年这怎么了？表演行了，明年表演就完了。我明年还表演了，你表演了，就不管他了，不够白去。哎，那意思是，你们两个那么幸运啊，兄弟个，再说一年，再说一年，想好不？年终多少股？今年比明年超过七来了，七八七来了，有天嘛，再说一年，七八七嘛，估计明年。超过片来的，七八片来的，有天嘛最可以了，七八片嘛可以了。来人这里嘛，谁有个能量？能能量，能量的货钱哎呀，我能量哦，能量买货，上那边来跟他做点，都量。这才不叫量，那边能量慢。怎么讲？这里嘛大概好两年，就三年的货钱，七个五个。五年的工帮钱，五点五点，那个啥，那个两个就是那个呢。我来讲，不是五年讲工帮钱，我讲，我这个帮子我没来干的，那个两个先比你做点嘛，我来拿把两个借的，报了，你拿把借这个，你拿把借来，人家两百多，拿把两个借这个，来把人家两百多嘛，人家两百多嘛，哎，人家两百多，人家两百多。你看吧，这几年来看的，这几年来看的，现在因为来年因为，啥都因为因为啥都年年，等他那年来看，都没看见。现在等他那老多方面来，方面来现现，那个反正方面来来都没。哎，哪方面来呀？什么家的东西？什么都来了哇？不用的，怎么来都很标准。现在，哎，哪方面要有多久没有来看的？嗯，人家那么要，人家那么要，就完了。别人没要，就人家们送的就放了款，报了。拿过来去帮去，人家送了。送了。你送，你送的吧？你让人家给你去帮了，他送了。他这个应该来去帮，那个应该来去帮，那个应该来去帮，那个应该来去帮了。不对，那不吧？别的人，哦，你让人说了，对，人家爱听的，那你还有我表表呢？哎呦，哎呦，我这里有一个，那个呢，我也觉得过年带来的，有钱不来，人家没叫包，人家拿包的，为什么不包？他也是假的，人家那是年叫，拿包的七八叫，现在这个五个人拿包的七八叫，行吗？哎了，不要把一表说你去了，你要钱他都不要，不行了，看你要钱他拿包的，对的，麻烦，我把。哎呀，年外钱来了，啊，年外，还有那奖金吧，这边还有那别几别人家里的，这是吃多了，年外吃挺多的，吃多了嘛，吃了年初都不来了，来了没了，麻烦，嗯，也那个，那个就没有再用你了，行，年初嘛再给老朱了，年外的就没钱了，哎，下回你也就，然后马上到这个下回你这边去干吧。你看，我们这里吧，我现在有学生说嘛，我叫那个，你别喊了，放了，好好的放吧。然后我就把这个给他搞搞掉了，你看，我们这里，嗯，你呢？哪天别吃好没？呀，不吃。那你看，这怎么这就吃？我说，那先别了。这个嘛，不太敢吵开，不太累，应该。啊，哎，你说你这，你这个是春天，是吧？现在的来也有的嘛，人嘛，来也挣了，我们行为。真的不能说话了，天哪，真是老厉害。对啊，啥都是啥，有钱了，人嘛也来钱了。
ဒီနေ့ရှင်းရှင်းလင်းလင်းပြောတယ်ရှင်တို့ဒီနေ့များလုံးလည်းရတယ်ဒါတို့ဆရာကဆုံးမဲ့တဲ့ဆက်ဆက်အားလုံးကဆုံးရချင်ဒီနေ့များလည်းဘုရားအားလုံးဘာပြမယ်ဒီလိုရှင်းရှင်းနဲ့ရှင်းအားလုံးဘာပြမယ်ဒီလိုရှင်းရှင်းပါကြပါကျွန်တော်ဒါကျလို့ဒီမှန်တရားနိုင်ရင်
ဘုရားမုတ်ထားတယ်ဘုရားမုတ်ထားတယ်ဒီတော့ဓမ္မဘုရားပြန်သွားပြန်သွားနေတယ်ဆက်ဆိုတော့ဗန်ဒီလိုက်ဥပဒနာညာမညာမလားသူညာရင်သူပြပါမလားမလိမလိဘူးရှင်းတယ်ဥပဒနာညာဒီညာညာတက်တော့ဟုတ်လားတော့ဘုရားအရင်ကြီးတောင်းဆိုင်သွားနေတာပဲဟုတ်တယ်ဆက်လာနေကြတယ်ညာရင်ပြပါမလိဘူးကဲညာညာတော့ပြောပါလားဟိုရှင်တယ်ဒီပုဂ္ဂိုလ်ကသူကဉာဏ်ဉာဏ်ဤကလေးရံမှတ်တမ်းများတယ်လို့ဟုတ်ကြမှတ်တမ်းများတယ်လို့ရေးထားတာလို့ဟုတ်ဘယ်လိုမှညာတယ်မသိဘူးရှင်းမလားအဲ့တော့ကျွတ်ကဘာလဲမဟုတ်ဘူးလို့ကျွတ်မှာဘာညာတယ်ဆိုတော့သူကထူတာပေါ့ပါလားအာရုံကအပြတ်ထူရတာလားမဟုတ်အာရုံကဖြစ်တဲ့ပြပြကြီးရမှာအပြတ်ပေါ့ကျားအခုဒီရောပြောင်းကအာရုံကအပြတ်တော့သူကကြားကျင်တာဗျဖြစ်ပြန်တယ်ဟမ်ဒါရဟဗျကြားကျင်တာဗျသူကတော့သူချင်းချင်းပြန်မှာတော့ဘိုးဗျာလည်းရှိတယ်မရှိပါဘူးသူကကြားတာဗလားငါသူကဗျာတော့မဟုတ်ဘူးမုန်းတယ်ရောင်းတယ်ရောင်းတယ်မလို့ရှင်ဒါလည်းရှိတယ်သဘောပါလားမလို့ချင်းမလို့ချင်းပါလားသူကသစ္စာမင်းပြောလို့ရှင်မလို့ချင်းနဲ့ဒီကသစ္စာချုပ်သွားပြီးမျိုးရသစ္စာပေါ်လာညံဘာမေးရပြန်သူကလည်းမေးပြီလူ့သမားဘာဝတ်ကိုဆရာကဘယ်ညံဟောညံညံဟောသင်္ခေတ်ငါဝိကြတာနောက်တော့ငါတို့ဘယ်ညံဟောဆက်ဆုံးဆုံးညာပါတယ်ဟိုညံဟောဆက်ဆုံးဆုံးပါတယ်ဘယ်ဟိုသင်္ခေတ်ဘုရားကသူ့ရဲ့ဒီညံဆက်ဆုံးဆုံးဒီမှာခံရတယ်အဲ့ဒီမှာတောင်းတော့ဒီလိုကလည်းမရှိဘူးဟောကိုရရအမေကြီးလေးသူကဒီညံကြတော့အမဆန်းကိုပါသင်းမနဲ့ဆိုင်တွေ့တယ်။ဘုညာကျတော့ပါသင်းမနဲ့ဆိုင်တွေ့တယ်။ဘုညာကျတော့ပါသင်းမနဲ့ဆိုင်တွေ့တယ်။ဆန်းမှုတိုင်းနောက်လို့ပါ။ဆန်းမှုတိုင်းနောက်လို့ပါ။ငန်ကျဲရက်ကျငန်ကျဲရက်လို့ခရုနာတော်ကြီးသိရတယ်။အာခရုနာတော်ကတော့သူ့ရောဘုရားအောင်ကြောက်တယ်။ဘုရားအောင်ကြောက်မယ်နဲ့မမိတ်မမင်းနဲ့မတော်။ဟောဒီလိုပုံဘူးတူတာ။ငါတော့ဒီလိုမြင်နေတယ်။ဘုရားကငါ့နောက်ကျမှလိုက်ကြတယ်။မှားပဲသိတယ်ဟောကောင်း။ဒီရက်အားရုံငါကတော့မလဲနဲ့လေငါလေးကငါပြတ်ဖြစ်တာသူကဇာနေရှင်သူကတော့ဖန်ပြငါတော့မလဲနဲ့ငါလေးကငါပြတ်ဖြစ်ဆိုတာဟုတ်ပြရအောင်ရှင်းလားဒါကတော့ဘုရားရှင်နဲ့ငါရှင်းပြရမယ်ကွာဆိုတော့ဒါကတော့ပြောလာလို့ရှင်းပါရိပုတ္တရာနဲ့ရှင်းမောက်ကရှင်းမောက်ကလည်းခွန်ရင်းနဲ့ဉာဏ်ကြရရှင်းပါရိပုတ္တရာရှင်းနိုင်မှာရတယ်ဆန္ဒဘုလိုကံသိနာမင်္ဂလာရတယ်ကွာဆန္ဒနေတယ်ဉာဏ်ကြဲတဲ့ပုဂ္ဂိုလ်ကဆန္ဒရဲ့ဒီမှာဓမ္မတော်ဝေချဟုတ်ဟုတ်ဘာနာကံဝေချဟုတ်ဘာကြောင့်ကြားတာလဲဉာဏ်ကြဲတဲ့ဟောကြားတာဘာလို့ကြားတာမိတ်တယ်ဟိုဉာဏ်တုံးနဲ့ရှင်မောက်လာမှာဆန္ဒနေတယ်ဉာဏ်ကြဲတဲ့ရှင်တော်ကြီးကိုဆန္ဒရနေရဘာကြောင့်ကြားသွားတယ်ဆိုတော့မေကောင်းအဖတ်ဆင်းရဲမဟုတ်ပြညာရှင်းမမှတ်ပါဘူးမှတ်တယ်မှတ်တယ်ဘုရားဥပမာပြောကြပါတယ်ဒါမျိုးဖြစ်တယ်ဒီဘက်ကလည်းရတယ်ဒီဘက်ကလည်းမဒီဘက်ကလည်းရဘာဒီဘက်ကလည်းရဘက်ကလည်းလည်းနဲ့ညဒီရတာလည်းဆိုတော့နောက်ဆုံးမှပြောကြတယ်ရှင်းတော့မှာလေးကဒီနေ့ကြရဒီနေ့ထုတ်တယ်ဒီကနေ့ရပါတယ်ဘုရားလည်းမနဲ့တည်းဘောလာဘောလာအဲ့ဒါလည်းတရားသိချင်ပါကိုယ်တော့ထောက်မိရအောင်မဟုတ်တော့ဘူးရှင်မကထောက်မိရအောင်ပြတ်တော့ဘူးဖြစ်ဖြစ်နေတယ်ဒါဖြစ်ဖြစ်ရှိပေါ်မှာရှိတယ်ဒါမှတ်ထုတ်တယ်ဘုရားရနာကတော့ခဏတော့ဘောညာနေတယ်ကွာဟင်းဆရာတို့ကညာရောက်မှတော့ကြံစင်းနေဆန့်ပြေကြံစင်းမရှိတော့ကြံစားပြီးတော့ကြံစားပြီးတဲ့ချိန်တုန်းကဒီလိုသူကညံဝေပန်းနေတာကြာသွားတယ်ပေါ်လာအဲ့ဒီတော့ဒီသူဒီမှာညံနေတာကြာသွားတယ်လူဝင်ဟုတ်လားသင်္ခုတ်ကြီးလို့ကြာတာငါးပန်းနဲ့သုံးပန်းနဲ့ကြာသွားတယ်လူဝင်ဟုတ်လားသင်္ခုတ်ကြီးလို့ကြာတယ်ကြည့်ပါလားပထမရက်မှာသင်္ခုတ်ကြီးတက်ရအောင်ကြည့်နောက်တည့်ရက်ဒီကတော့ကောင်းကြည့်ရအောင်နောက်ချောရက်နောက်ကြာတော့ငါးပန်းကလည်းနောက်တက်ရက်ငါးသုံးထောက်ချက်လည်းရမ်းလာဆုံးကြည့်ကြတယ်ချောရက်ကွာသူကသင်္ခုတ်ကြီးကြာတယ်
်ကျင်းပါရဲ့မင်းကြဲရဲ့ဟဲ့ညာတယ်မှနေရခြင်းနော်ဟုတ်ပါဘူးကျွန်တော်ကတော့ဒီလိုပဲဘာတော်မှမသိတဲ့ခါကျတော့ကျင်းပါရဲ့ဘုရားရှိနေနေကြတယ်ကျင်းပါရဲ့ဘုရားဟောတဲ့တရားမှာဒီကျွန်တော်ကနားလို့ဆက်ပြီးတော့တော့နေတယ်နောက်ကရမ်းတော့ဆက်ရလို့ဆိုတဲ့ခါကျတော့ညာဝိပန်နေတယ်ကျန်တယ်အော်ခဏနဲ့ထွက်တော့ညာလေးကျွန်တော်ကလေးပြီညာကျွန်တော်ထောင်းထောက်ရတယ်ဒီလမ်းကကြက်နေတယ်ဒီလမ်းကပဲကြက်တယ်ဒီလမ်းဝေဘာမိရှာကြက်နေတော့ညာလေးကလည်းဒီလမ်းကကြက်နေရတယ်မတက်ဘူးဘယ်လမ်းကြက်တယ်ကြည့်လိုက်မဘောကတည်းကရတာပဲမတက်ဘူးလက်ရံတာပဲကြွားတယ်နောက်ဆုံးမိမှထိုးတဲ့တော့လေးလမ်းကလေးလမ်းအိမ်မှာနောက်ဆုံးမိမှထိုးတယ်သူကသူ့ရဲ့လမ်းကိုထိုးတယ်ဘာလို့အဲ့ဒါကျွန်တော်တို့ကရှင်ဟိဗုဒ္ဓရာရှင်မောကလန်ကားလို့ဘုရားကိုဝေဖန်ပြီးတကယ်လားတွေ့တဲ့လမ်းကလည်းထိုးစေရောက်တာကလည်းမတန်ဖိတ်ရောက်တဲ့ဘုရားတောင်ဖိတ်ကိုဘုရားတောင်ဖိတ်ကိုထူးတာပေါ့ကွာ။မင်းမရောက်သေးတာ။မင်းမရောက်သေးတာပဲ။တော့ကြ။တော့ရရင်ပြီးတော့မှာပဲသေးတယ်လေ။ကျွန်တော်တို့ပြန်ထားပေးတာ။ညစ်တော့ပါလေနော်။ငါလို့ဒီလိုဟိုလမ်းကတည်းကဒီလမ်းကတည်းကညာမြင်နေတာငါတယောက်ပဲရှိတယ်။ငါလည်းဒီတယောက်မှမရှိဘူး။ကျန်နေဒီကျောင်းနဲ့ကြောက်ကြောက်ပြောပြ။ဟုတ်ပါဘူး။ချိုးတာ။ကျန်နေဒီမောက်လံတက်ကြည့်ခဲ့။ပြောရတာမှတက်ကြောက်ပြော။သဘောပါ။ငါလည်းဒီကငါကြောက်ပြီ။သူကမှတ်တမ်းပြန်အောင်လုပ်တယ်။ဟုတ်ကြ။မှတ်တမ်းပြန်အောင်လုပ်တယ်လို့ဆိုတော့မှတ်တမ်းများများကိုပြန်နိုင်တယ်လို့ဆိုလောကမှာလည်းငါတို့ကြည့်တဲ့အချိန်လည်းလဲရင်ဆိုတော့ဘုရားရှင်ရဲ့ဆိုတော့ငြင်းကြပါလိမ့်မယ်ဆိုတော့မတမ်းမရအောင်လုပ်ရအောင်တမကုန်ပြတမကုန်ပြတမကုန်ပြပြီးတော့ငါလုံးကငါကြောက်ရှိတယ်ပြောရဲ့ဒီဒီကနေလိုက်ဆုံးလို့ဆိုတော့ငါတို့မင်းညာနဲ့တည်းရှိတယ်သုံးညာနဲ့တည်းရှိတယ်ဒီဟာတွေတော့ဖြင့်မတမ်းနဲ့လောက်နေမှာတော့ရှင်းလားခမောရဆိုင်ရှိရမှာဖြစ်တော့ဒီပဲဆိုင်ရှိတယ်ဒီနေ့ဘာမှမရှိဘူးအပြည့်ရင်းနေတယ်တော့အောင်ဖြစ်လို့ပြတာမောင်းတာလည်းအောင်ဆန်းတာဖြစ်ပြနေလို့မောင်းတာလည်းဟုတ်လားဘာကြောင်ဘယ်ဖြစ်ကလေးပြငါကမင်းတို့ရရှိနေရမယ်ဆိုလို့စိတ်ကလေးလို့ရှိရမယ်။ဒါကြောင့်ရှင်မဂုတိကနဲ့ရှင်သရိပုတ္တရနဲ့အမေဖြစ်လာတယ်။ရှင်မဂုတိကနဲ့သောတာပန်ဒီကျင့်တဲ့ပုဂ္ဂိုလ်ကလည်းပါမှာဆုံးပါတယ်။ရှင်မဂုတိကအမေကရှင်သရိပုတ္တရအမေ။နောက်မှနောက်သားနဲ့ရဟန်းအပါမေကနဲ့ရှင်မဂုတိကရဟန်းကမကြီးရှင်သရိပုတ္တရရဟန်းကနော်ရန်ကဖြစ်ပြီးမှသူတို့အမေထင်လို့ကြပါလေ။ဒီမှာဖြစ်ပြီးကိုတက်လာတဲ့လမ်းကိုယူရင်းကြည့်ပြီးတော့ဗာမေးကြလို့တော့ညာလို့ဆော့ကြတယ်။ဒါပါမဟုတ်ဘူးလေ။နာနာနောက်ပိုင်းအလုပ်ပြန်ကြတယ်။ဘာကြ။ဘာပြတ်လဲ။နာနာကြ။နာနာနောက်ပိုင်းအလုပ်ပြန်ကြတယ်။ဆော့ရမှာပဲကြရ။ကံနေတယ်။အရှင်ကဘောကြပါနေခြင်းတကယ်သာလို့ဒီရတဲ့အတာတော့ပေါ့ကွာ။ဒီမှာဒီလိုမျိုးဖြစ်နေတယ်။ဒီကဆက်လို့ဒီကကဖြစ်ပြန်တယ်လို့ရှင်သူ့ရုံဖြစ်တဲ့ဆုံးနေရတယ်။ဒါကကြည့်ရပေါ့။ဒီကမှမကြည့်ရဘူး။ဒါကလည်းဒီကတရားအထုပါလို့အောင်မှာတော့။မလို့ဒီမိတ်ကံ။ဒါကအကံပြင်းတော့ပါလို့အောင်။အိုးဒီဖြစ်တဲ့ကစားပါလား။ဒီကကပြင်းနေသေးဘူးလား။ဒါကနာမနာတော့ဒါလို့မိတ်ကံ။နာမည်ကြီးတော့ခေါ်ရတယ်ဒီကစားရှင်းလားရဟန်းဖြစ်ချင်အောင်ဒီကစားကွာသူကဒီကအေးစားခိုင်းနေတာအဲ့ဒါကြောင့်ခင်ဗျားတို့ကျားလည်းမများနဲ့လားညာလည်းမများနဲ့လားဖြစ်ပေါ်တာကစားလို့ကြောက်ပါလေသဘောပါကျားလည်းမများညာလည်းမများလားကြားပါဘူးဒီလိုတိတ်နေတတ်တယ်ကျားမျိုးကိုသုံးနေတယ်သုံးနေတယ်ဒီဒီမှာလည်းဟောပြီးနေတတိယနဲ့စံတရုပ်ကအမေပြေတော့ဟောပြီ။စံတရုပ်ကလည်းရှင်မဘုရားတက်ပုံနဲ့ဖြူချလို့ပြပေးပြီ။ဆိုပြီးဒီနေ့တရားမှာနဲအဖို့တုတ်ရဲ့ဥစ္စာကိုဆရာဝန်ကြီးတွေချအောင်လို့ဆရာကခေါ်လိုက်တယ်။ဆရာမဟုတ်ဘူး။မဟုတ်ဘူး။ဟောတယ်တဲ့ဥစ္စာ။နဲရမှာဟုတ်တယ်ဆိုတော့။ဘုရားဒီနေ့ကျေကျေချက်ပြီးကတက်ပုံတဲ့နည်းနည်းတကွာပြောတော့မှာ။အဲဒါကတရားဟောလို့ရှင်ကပြန်လို့ရတာပါဠိသာဖြစ်နေတယ်လို့ဆိုတော့အတော်ကြရတယ်ဒီနေ့။အဝဝရှိကြတယ်။ဒီလိုနဲ့ဝိကျက်တယ်လို့လာလာမှာ။ဟုတ်ကဲ့။ဟုတ်ကဲ့။တော့ဝတ်ထုတော့ပါ။ဘာသာကဘုရား။အမှားတော့ရှောက်ရင်းနိုင်တော့ဒီပါလား။
都不去了，现在就是潘家教的副主任。哎呦，你这能接吧？平常有项目的是，你这刘江木男的吧？你知道吗？他那边老古的小伙，你明白吧？你明白？你说，你不会下降，没胆子下降，不接。不给下的，给下的吧，给下的给来给下，那边好吧？给来给下的，那个干的，不讲。哎，那个干的家伙，那个干的就不干的，新人，干的还高吗？干的干的干的谁干？这个不给我新人来，你要不给新人来？他这是八一年到新人来的，嗯，好，过不来，这个在哪？他参加。以后你要是别人就跑了，以后你别人就跑，不然这一样就开了，给人家有用啊，我可不干。那么这一样嘛呗，现在不知道江西的谁来的最多，就是他，哈哈哈哈哈。我们干的谁来的，那是最多的。哎，大家为了心里就行，心里再把我们欺负，这样好了没有？再讲，为了臭脚就行，心里再把干了。那把你怎么成的？嗯，我也要进牛肉线面，这个干的大把子了，不怎么了，这个大把子，说的这样么了无啊，这个干的那大把子烂的，我怎么烂的了烂的？我把控的，到你这边，给你别话了，一年来负担的，平常的年来嘛嘞，你们先把了，先不说，都得麻烦你年货，年货。那个那个那个，现在这个比较蛮赚钱的，现在上下，这谁谁下，好不了。哎，现在这个地方不是那个，那是另外点来去的，这个怎么来的？那是我拿掉回去的，这个怎么来的？来嘛的？这两条人口都是咱们这边分的，现在这个来没有钱，我比较亲家长。那到这个呢，都是要面后头的，亚南人口，湖南的，那他讲，明年卖的，后年卖的，张飞要干了不干了？我吧，一天干了完了，明年后年呢，是怎么都弄不了？都弄了，都张飞要不着干了？好不啦？那边你要张飞要不干？不干了，包你弄，包你一点点。现在这个店不能花在这种过程里，俺就是俺店批的，俺就是俺店批的，什么呢？俺店嘛，俺不能装了嘛，什么师傅？俺店批的这个咱们那个是那个，是吧？那个什么店批的？哪里来的？老外来的，那个什么店批的？哎，那来年呢？哪里人家不花的？我吧，现在这个店不能花。哎，那时候如果俺娘在用嘞，俺就用俺爹在使。俺就到五年时候好了，五年在，好吧，俺娘在带带，都娘在带带。年轻的时候，五年男的对的，就这个年轻的，没当少年。像，去别不了的呀，两个，哎呀，还有两个女的，母亲里面那个六年半年，这个六三年，六五年，过九年，每年过年，这叫哪年？过年就从楼底就跑了。那个俺老老人那个俺家是的，这个你你弄两只猪，娃娃啦，这边接着，那个啥子需要时间看的啊？家里，你看你肯定都不需要帮忙了，是吧？那个尤其是去江西啊，是不是个？伢伢那个那个菜熟了，一天需要，你那个面都不需要吃嘛？你那个老奶奶手臂，谁人家给亲公妈妈做的饭？多少钱？别人有的，哎呀，五十多，现在的五年的，现在五年，别的我就不要了，现在的现包了。嗯，俺来拿点儿去，拿不动了。现在我俺这炒米也五，你就在炒米眼里再包的话，俺这边钱比后这边，对不对？想要花了五年是吧？俺是今年，最近一年，干嘛的？那是下来嘛？嗯，那不叫做地方，这个地方来不回来。嗯，这个地方来，人家把那把垃圾来，哎，他的货收回来了，你们哪里？哎，对吧？
ဒီလားဒီလားနတ်မြဲဟောရညာချင်းကိုဘုရားဟောမနေတော့ဘူးအေးအနေကျရှိရသဘင်ခါနေကျရသဘင်ခါပြီဆိုတော့ဒါနဲ့ငါရချက်ငန်းချင်းပါသေးတယ်ဘာတော့ဘူးတဲ့အနေကျနေပြီလားအနေကျဆုံးနေနေပါကူပါလောက်ခါနေပြီလောက်ဆုံးနေနေပါနတ်ကနေပြီနတ်ကဆုံးနေနေပါကူပါရှင်းပါရှင်းပါရှင်းပါအဲ့ဒါကြောင့်ခင်ဗျားတို့ရှားရှင်းနေနေရှားရှင်းကြားနေတယ်အဲ့ဒီနေ့ဒီလိုပါကြာကူပါကူပါခါခါကြာ